စားကောင်းလို့ထက်ခါစားကြနေမယ်ဇီးယိုထိုးနီလေးကိုမျှဝေပေးချင်ပါတယ်ရှင်အိမ်လောက်ဇီးယိုလေးဖြစ်လို့တန်တန်ရှင်းရှင်းနဲ့သဲမရှက်ပင်နဲ့အရန်ကိုမှစားလို့ကောင်းပါတယ်ရှင်ဒါလေးကတော့ဆလီဇီးတီးချောင်းနိုးစီဘူးနဲ့တပူးခွဲဖြစ်ပါတယ်။ဒါလေးကိုတန့်သွားအောင်လို့ရေကို3-4ခေါက်လောက်ဆေးပြီးတော့စားရင်နဲ့လည်း1နာရီလောက်စိမ်နာပြီးတဲ့အနေထားလေးပါရှင်။ဒီဇီးတီးလေးတွေကိုရေနွေးဆူဆူထဲမှာ9မိနစ်လောက်အရင်ဆုံးထည့်ပြုတ်လိုက်ပါမယ်ရှင်။အခုလိုမျိုးဇီးတီးကိုအရင်ဆုံးပြုတ်ပေးလိုက်တဲ့အတွက်ဇီးတီးလေးတွေက6နေရာကနေပြည့်တင်းတင်းလေးဖြစ်သွားသလိုပိုးတွေပါတွေတေးပြီးတော့ပို့ပြီးတော့လည်းတန့်ရှင်းသွားပါတယ်။9မိနစ်လောက်ပြုတ်ပြီးဆိုရင်တော့အဖုံးလေးပိတ်ပြီးတော့ခဏဖယ်ထားလိုက်ပါမယ်ရှင်။ထညက်ခဲ15ခဲလောက်ကိုကြိုပါမယ်။အရသာလေးပင်မရှိအောင်လို့စားလေးနဲ့ငယ်ထည့်ကြိုပါရရှင်။ပြီးပြီဆိုတာနဲ့ဒီထညက်ရေကိုခဲတလဲမပအောင်လို့ရေစစ်လေးနဲ့စစ်ပေးလိုက်ပါမယ်ရှင်။ဇီးသီးတဲ့ကိုအရသာဝင်အောင်လို့ကတ်ကြီးလေးနဲ့ဇီးသီးရဲ့ထိပ်ပိုင်းတွေကိုညှပ်ပေးပါမယ်ရှင်။ညှပ်ပြီးသွားပြီဆိုရင်အညာလေးတွေကိုပါတစ်ခါတည်းခြွေလိုက်ပါမယ်။ဇီးသီးအချောက်မှုတ်ပဲနဲ့အဆိုနဲ့ယူထိုးမယ်ဆိုရင်တော့ဒီနေရာမှာပိုးပါမပါတစ်လုံးချင်းစီစစ်ပေးဖို့လိုပါတယ်ရှင်။အခုဒီဇီးသီးချောက်လေးတွေကိုအားလုံးညှပ်လို့ပြီးသွားပြီဆိုရင်တော့ထိုးမဲ့အိုးတွေကိုဇီးသီးလေးတွေထည့်လိုက်ပါမယ်ရှင်။ထညက်ရေကိုတော့စံချိန်ခွက်လေးနဲ့အရင်ဆုံးတစ်ခွက်ပဲထည့်ထားပါမယ်။ဘာလို့ဆိုတော့ဒီဇီးသီးလေးကဇီးချိုသီးလေးဆိုတော့ဒီတိုင်းစားရတာတောင်မှချိုနေပါပြီ။အရသာအတွက်စားလေးထည့်ပါမယ်။တကယ်ဆိုရင်တော့ဇီးကိုထိုးတဲ့အခါမှာအချိုသီးနဲ့အချင်သီးရောပြီးတော့ထိုးမယ်ဆိုရင်တော့ပို့ပြီးတော့စားလို့ကောင်းပါတယ်ရှင်။ရေမထည့်သေးပဲနဲ့ဒီဇီးသီးတွေကိုထညက်ရေရအချိုတက်လေးတွေရဲ့စားပြားလေးရဲ့ဝင်သွားအောင်လို့အရင်ဆုံးဒီတိုင်းလေးပဲတည်ထားတာပါ။ဇီးကိုထိုးတဲ့နေရာမှာအချိုအငန်းအရသာအနေထားကတော့ကိုသုံးတဲ့ဇီးသီးမျိုးစားပေါ်မူတည်ပြီးတော့ကိုစိတ်ကြိုက်လိုတိုးပိုလျှော်လုပ်လို့ရပါတယ်။မီးပြင်းပြင်းနဲ့ကြိုတဲ့အခါမှာထညက်ကဝေကျတက်တဲ့သဘောရှိလို့အဖုံးပိတ်ပြီးတော့အိုးကိုပြစ်ထားလိုက်လို့တော့မရပါဘူးရှင်။အခုလိုမျိုးအရင်ဆူလာပြီဆိုရင်အဖုံးလေးဖွင့်ပြီးတော့မီးလေးနည်းနည်းပြန်လျှော့ပေးရပါမယ်။ထညက်ရည်တွေတော်တော်လေးခမ်းသွားပြီဆိုရင်တော့ဇီးသီးလေးမြုပ်ယုံရေထည့်ပြီးတော့ပြန်တည်ထားပေးပါမယ်ရှင်။ဒီနေရာမှာဇီးသီးလေးတွေနူးဣသွားပြီးတော့အချိုငံအရသာတွေအကုန်လုံးဇီးသီးတွေကိုစိတ်ဝင်သွားတဲ့အထိကြိုပေးရမှာဆိုတော့အချိန်လေးနည်းနည်းပေးရပါတယ်။ရေခမ်းသွားတယ်ဆိုရင်ရေထပ်ထည့်လိုက်ဒီအိုးလေးတည်လိုက်နဲ့ပဲအခုဆိုလို့ရှိရင်ဒါက45မိနစ်1နာရီလောက်ကြိုပြီးသွားတဲ့အနေထားလေးပါရှင်။အခုဆိုရင်ဇီးသီးလေးတွေကတော်တော်လေးကိုနူးပြီးတော့ဣလာပါပြီ။ဒီဇီးသီးအနှဲငယ်ကိုဇွန်းနဲ့ဖိပြီးတော့ခြေလိုက်ပါမယ်ရှင်။အခုလိုမျိုးလေးခြေလိုက်တော့မှဇီးသီးတွေကအချွဲထက်ကလေးကထွက်လာပြီးတော့ဇီးကိုထိုးတဲ့အခါမှာကက်စီနဲ့ထည့်စရာမလိုဘဲနဲ့ဇီးကိုလေးကပြစ်ပြစ်ချွဲလေးနဲ့စားလို့ကောင်းနေမှာပါဒီလိုမျိုးလေးခြေပေးလိုက်တော့အရသာကလည်းအထဲထိဝင်သွားတဲ့အတွက်ပို့ပြီးတော့တောင်မှစားလို့ကောင်းသွားပါတယ်တကယ်ဆိုရင်ကျမအကုန်လုံးခြေလိုက်မလို့ဒါပေမဲ့ဇီးသီးလေးတွေအလုံးပြတ်သွားရင်ဓာတ်ပုံရိုက်လို့မလှတော့မှဆိုလို့ဇီးသီးအလုံးမပြတ်လေးလည်းနည်းနည်းလေးခြံထားလိုက်တာပါအကုန်လုံးခြေလိုက်တယ်ဆိုရင်ပို့ပြီးတော့စားလို့ကောင်းပါတယ်ဇီးသီးလေးတွေတဝက်လောက်ခြေပြီးသွားပြီဆိုရင်တော့နနက်သီးစိတ်လေးတွေထည့်လိုက်ပါမယ်ရှင်ဒီနနက်သီးကအရန်ချင်လုံးလို့ဒီတိုင်းတောင်မှမစားနိုင်ပါဘူးအားကြောင့်မလို့အချင်တက်လေးရအောင်လို့ဒီနနက်သီးလေးကိုထည့်ပြီးတော့ထိုးတာပါဇီးသီးလေးကအချိုသီးလေးဆိုတော့အခုလိုမျိုးနနက်သီးအချင်သီးလေးထည့်ထိုးလိုက်တော့မှအရသာကအချိုချင်းမျှသွားပြီးတော့စားလို့ပိုကောင်းသွားပါတယ်ရှင်နနက်သီးကတော့မထည့်ဘူးဆိုရင်လည်းကိုယ်စိတ်ကြိုက်ပါပဲရှင်နနက်သီးမထည့်ခြင်းဆိုရင်လည်းဇီးသီးကိုအချိုသီးနဲ့အချင်သီးမျှအောင်ထိုးပါလို့အကြံပြုပါတယ်ရှင်ခုနနနက်သီးအချင်သီးကိုထည့်လိုက်တာအချိုကလည်းပေါ့သွားပါတယ်အဲဒါကြောင့်မလို့ထညက်ရည်ကိုဇွန်းနဲ့4ဇွန်းလောက်ထည့်ထည့်လိုက်ပါမယ်ရှင်အခုလိုမျိုးနနက်သီးလေးထည့်လိုက်တာကအနံ့လေးလည်းပို့ပြီးတော့မှုေးသွားတယ်လို့ပုံမှန်ဇီးယူတွေထက်ပို့ပြီးတော့စားလို့ကောင်းသွားပါတယ်ရေလေးနှဲလာလို့ရေထပ်ထည့်ပါမယ်ရှင်အရသာလေးမြည်ကြည့်တာစားပေါ်နေလို့စားနေနဲ့ထပ်ထည့်ပါမယ်
ဇီးသီးကခန္ဓာကိုယ်အတွက်မကောင်းတဲ့ကိုလက်စထရောလုံးဝမပါဘဲနဲ့ဗီတာမင်နဲ့သတ္တုဓာတ်တွေအများကြီးပါလို့ကလေးရောလူကြီးပါစားပေးတဲ့အသီးဖြစ်ပါတယ်ရှင်အခုဆိုရင်တော့နက်နက်သီးပတ်လေးတွေလည်းဣလာပါပြီဇီးသီးလေးတွေကလည်းဣပြီးတော့ကိုယ်စိတ်ကြအနေထားလောက်ရောက်လာပြီဆိုရင်တော့အဆက်အရသာအတွက်ငရုတ်သီးအစိမ်းမုတ်ကိုထည့်ပါမယ်ရှင်ကိုကဆက်ဆက်လေးစားကျင်နေဆိုရင်ငရုတ်သီးအလှော်မုတ်ကိုပါထပ်ထည့်လို့ရပါတယ်ရှင်အနံ့လေးပုံမွေးအောင်လို့မဆလာလေးထည့်ပါမယ်ရှင်အများကြီးထည့်စရာမလိုပါဘူးအနံ့လေးရတယ်ဆိုရုံပဲထည့်တာဖြစ်ပါတယ်မဆလာကမကြိုက်ဘူးဆိုရင်လည်းမထည့်လို့ရပါတယ်အခုလိုမျိုးမဆလာလေးထည့်ပြီးထိုးတော့မှအပြင်ကဝယ်စားရတဲ့ဇီးတုပ်ရဲ့အနံ့အရသာလေးအတိုင်းကိုရတာပါငရုတ်သီးနဲ့မဆလာရဲ့မှုေးတဲ့အနံ့လေးတွေရောဆက်တဲ့ရသာလေးတွေပါဝင်သွားအောင်လို့နောက်ထပ် 3-4 မိနစ်လောက်ထပ်ပြီးတော့မှုေးပေးလိုက်ပါမယ်ရှင်ပြီးပြီဆိုရင်တော့အရသာလေးမြည်ကြည့်ပြီးတော့လိုအပ်တာထပ်ထည့်နိုင်ပါတယ်အချိုအငန်းအဆက်အရသာအားလုံးကိုယ်စိတ်ကြိုက်ဖြစ်သွားပြီးဇီးယိုလေးရဲ့အပြည့်ကျဲနေထားလေးလည်းစိတ်ကြိုက်ဖြစ်ပြီးဆိုရင်တော့မီပိတ်လိုက်လို့ရပါပြီရှင်ချက်လေးလိုချင်နေဆိုရင်တော့လုံးဝ6တဲ့အထိထိုးလို့ရပါတယ်ကျမတော့အရန်6တဲ့အထိမထိုးဘဲနဲ့အခုလိုမျိုးခတ်ဆူဆူအနေထားလေးမှာချလိုက်ပါတယ်ရှင်မဆလာနံလေးရဲ့ဒီဇီးသီးနဲ့နနက်သီးကထွက်လာတဲ့အချင်နဲ့အနံ့လေးတွေပေါင်းပြီးတော့အနံ့လေးကတအားအောင်မွေးပါတယ်ရှင်ကဲအခုဆိုရင်စားဖို့အဆင်သင့်ဖြစ်သွားပါပြီရှင်အယောင်လေးလဲလှအနံ့လေးလဲအရန်ကိုမွေးပြီးတော့မြင်ရတာနဲ့တင်ကိုတရေယူနေပါပြီရှင်သူ့အရသာကချိုချင်ငန်းဆက်လေးနဲ့အနံ့လေးကလည်းမှုမွေးလေးဆိုတော့စားလိုက်လို့ရှိရင်ကတွင်းလေးရှင်းပြီးတော့စိတ်ပါကြည်လင်လန်းဆန်းသွားပါတယ်ရှင်သူ့အရသာလေးကအပြင်ကဝယ်စားရတဲ့ဇီးယိုတွေထက်တောင်မှပို့ပြီးတော့စားလို့ကောင်းပါတယ်တဲလဲလုံးဝမရှက်ပဲနဲ့အချိုရတာကလည်းပြင်းရှားရှားကြီးမဟုတ်ပဲနဲ့အချိုပျော့ပျော့လေးနဲ့ချွတ်ချွတ်ချင်းချင်းအရသာလေးဆိုတော့ချောင်းဆိုးမှလည်းစိတ်ပူစရာမလိုတော့ပါဘူးကိုယ်ဝင်မှာကိုထိုးတာဆိုတော့ဘာတာရှည်ခံစည်းမှမပါဘဲနဲ့တန်တန်ရှင်းရှင်းလက်လက်ဆက်ဆက်လေးစားရတာပေါ့နော်ကျမလေးဒီဇီးယိုလေးကိုစားကောင်းကောင်းနဲ့စားလိုက်တာတခါတည်းနဲ့တဝက်ကျိုးသွားပါတယ်ရှင်အဲ့တော့ကျမပြောချင်တာကဇီးယိုထိုးတဲ့ခါမှာအခုလိုမျိုးနည်းနည်းလေးမဟုတ်ပဲနဲ့တခါတည်းအများကြီးထိုးရလိုက်ရင်အချိန်ကုန်လူပင်ပန်းတက်တာပြီးတော့ကြလေးထားပြီးတော့စားလို့ရပါတယ်အထူးသဖြင့်ဒီဇီးသီးလေးနဲ့နနက်သီးလေးပေါင်းလိုက်တဲ့အတွက်သူတို့နှစ်ခုကထွက်လာတဲ့အရသာလေးနဲ့အနံ့လေးဟာပုံမှန်ထက်ကိုပို့ပြီးတော့စားလို့ကောင်းသွားတယ်လို့ထင်ပါတယ်ရှင်ရာသီစာလေးလည်းဖြစ်လို့ဇီးသီးလေးတွေပေါ်နေတော့လေမိမိရရလေးဇီးယိုကောင်းကောင်းလေးထိုးစားကြည့်ပါလို့တိုက်တွန်းလိုက်ပါတယ်ရှင်ကျမရဲ့ channel လေးကိုလည်း subscribe လေးလုပ်ထားခဲ့ဖို့ဖိတ်ခေါ်ပါတယ်အားလုံးပဲကျမ်းမာချမ်းသာပြီးတော့ဘေးရန်ကင်းကြပါစေရှင်